ကြီးလာလင်ကြောက်တက်လာသည်ဆရာမောင်သားရမပြေတမ်းတစ်သက်မှာစပယ်ပန်းတစ်ခက်သာပန်းမယ်လို့ကျမအလိုကြတစ္ဆာဆိုပြခဲ့ဦးတဲ့ကိုဟာအခုကျမနဲ့ပေါင်းပြီးတော့အိမ်တော်သက်17နှစ်ခန့်အကြာကာလလေးမှာပဲမိမခိုးပြခဲ့တာနှစ်ခါကျမကိုခိုးခဲ့တာတစ်ခါနဲ့ပါဆိုရင်ပေါင်း3ခါများရှိပြီကိုကမိမခိုးတဲ့ဘက်မှာတော့ဝါသနာလဲထုံပါပြီကိုလောကအမြင်ကစဉ်စစ်တော့ရည်စရာကောင်းပါတယ်အခုဘဝကအခုအချိန်နေနဲ့ကြည့်ပြီးပြောတော့တာရည်စရာကောင်းတယ်ဆိုပေမဲ့ကိုနဲ့အကြောင်းမပါမိဘူးအသက်ပင်ငယ်ငယ်၍လားကိုယ်ပင်ချိရတာမပြောတတ်ပါဘူးကို့လောကအမြင်ကကျမရင်ကိုအလွယ်ကလေးနဲ့ခွင်းခဲ့ပါတယ်ကျမအတိကိုအလွယ်ကလေးနဲ့ထွင်းခဲ့ပါတယ်ဒါကြောင့်မလို့လဲကိုကခိုးမယ်ကြံစီရုံးမနဲ့ခိုးရပါမယ်ပစ္စည်းကလိုက်တော့မယ်ဟန်တပြင်းပြင်းလေးကိုကတော့အများတကနဲ့ခိုးဆွလာတဲ့အတိကပိုးချိုတယ်လို့ဟူ၍မပြောကိုပြောတာကတော့ရိုးရိုးနဲ့တမျိုးရင်ခိုးတယ်ဆိုတာဆန်းသမလို့ညီမရင်လောကတပေါင်းကမဟုတ်ကခိုးနေကြတာပဲညီမတေချာပြန်တွေးကြည့်စမ်းမိုးရီကိုမိုးတိမ်နေရဘယ်ရရလာနိုင်မလဲတမုတ်တရားတွေကခိုးလာတာမလားမြစ်လယ်မှာတောင်ဖွင့်နိုင်အောင်အတွက်လည်းမြစ်ကလမ်းတစ်လျှောက်လုံးမှာရှိတဲ့မြေမှုန့်ကြောင်းမှုန့်တွေကိုခိုးလာတာပဲမလားခြိုတဲ့နေရာမှာပြိုင်ပွဲမရှိတဲ့အတုမဲ့တဲ့ပြားရည်ဆိုတာကရောပြားငယ်တွေခိုးလာတဲ့တန်းဝိကြီးပဲမဟုတ်လားမငိုပါနဲ့ညီမရဲ့တက်ရှိကရောတက်မဲ့ရောခိုးနေကြတဲ့လောကထဲမှာအကိုတို့ကဘာမှလို့လဲမပေးဘူးနော်အေးခိုးယူမယ်ညီမကိုအကိုခိုးမယ်ဒီလိုနဲ့ပင်ကိုခိုးရသူကျွန်မပါလာခဲ့ပါတယ်ကြပြီကြပြီဆိုတမိဥပင်ဆယ်နှစ်ပြည့်တော့မယ်လေပြောကြတဲ့တန်းဆိုရင်ကိုယ်တဘောကိုမနောကိုကျမအတိဆုံးပါကျမကိုကိုခိုးစင်တော့ကို့မှာအတွေ့အကြုံကမရှိကြိုရွေးစီစဉ်ချင်းငင်ရတော့လဲကျမပါလာပြီဆိုတော့ဘယ်နေရာဘယ်ယုံမှာတရားဝင်လက်ထပ်ရမယ်ဆိုတာကိုကိုမသိကိုမင်းမြန်းစုံတိုင်းမထားကို့ကိုညံ့လာတယ်လို့တော့ကျမဝေဖန်တော့ကိုကလူတိကုံမှာဆိုလို့လို့လျှောက်လဲချက်ပေးပါတယ်ပြီးတော့ကိုကပင်ကျမကိုစကိုင်းဘက်ကိုပြေးမလားမေမျိုးဘက်ကိုပြေးမလားမဟုတ်ရင်ရန်ကုန်ထိပြေးကြမလားလို့မေးပါသေးတယ်။အဲဒါကြောင့်လဲရုတ်တရက်တော့ကို့ကိုကျွန်မစိတ်ပြက်မိပါတယ်။ပူလိုက်ရတဲ့ရင်မောလိုက်ရတဲ့စိတ်ထိတ်လိုက်ရတဲ့ပုံခုန်လိုက်ရသည့်နှလုံးဒါပေမဲ့ကို့မှာတော့ကျွန်မထက်ဆိုးပါတယ်။ကျွန်မအားငယ်နေတာကိုကြည့်ပြီးတော့မျက်ရည်လဲလာ။ဒါကြောင့်လဲကို့အဖြစ်ကိုတနာပြီးတော့ဒီလိုဆိုရင်တော့ထူးတော့ပါဘူးကိုရဲ့။တခါတည်းပဲနိဗ္ဗာန်ကိုကူးလိုက်ကြဆိုလားကို့လို့ကျွန်မစနောက်ပြောလိုက်ပါတယ်။ဒီတော့မှကို့ကပြုံးလာပါတယ်။မဖြစ်ဘူးမဖြစ်ဘူးညီမနိဗ္ဗာန်ကသူတော်စင်လေးကြီးပဲစုနေတဲ့အရက်အဲ့လိုဆိုတော့ဟိုဟာမျိုးဖြစ်မလို့ရဘူးဒီဟာမျိုးဖြစ်မလို့ရဘူး ਨੇ စီကန်းနေဥပဒေတွေများလိမ့်မယ်ကိုတို့နဲ့မဖြစ်ဘူးဟဲ့ကြည်စမ်းကြည်စမ်း तू တော်တော်ရုပ်ပါလားကျမအခုရင်ဝင်ကိုအသာထုလိုက်ပါတယ်ကိုကကျမကိုအယံဖက်လိုက်ပါတယ်ကို့အပေါင်းအသင်းတွေကတော့ပြုံး၍နောက်နေကြပါတယ်ဒီချိန်အိမ်မှာတော့မီးတောက်နေတော့မယ်ကျမတို့မှာအပူလဲခဏတော့ကလည်းဧည့်သည်စင်စစ်အချိန်ကမရအင်ကြီးချုပ်ဆိုင်မှာအင်ကြီးသွားရွေးမယ်လို့အကြောင်းပြပြီးတော့ထွက်လာခဲ့ကြတာဖြစ်ပါတယ်။အင်ကြီးနဲ့ထဲကိုလည်းဝင်ရွေးရေးခဲ့ပါသေးတယ်။ထမိန်နဲ့အတွင်းကအင်ကြီးတို့ဝင်ရွေးဝယ်ခဲ့သေးတယ်။ဒီလိုပစ္စည်းတွေဆိုတာနောက်မှသူများကိုဝယ်ခိုင်းလို့လည်းရတာမဟုတ်ဘူးလေ။ရှိတဲ့အစဉ်အသွင်းနဲ့ကို့အချိုက်ကလည်းရှိသေးတယ်မဟုတ်လား။ဒါကြောင့်မလို့အချိန်ပိုကုန်လာတယ်။ပြေးမယ်ဆိုရင်အခုပြေးမှမန္တလေးကခွာမိဆိုတော့လေအခုခွာမှဖြစ်တော့မယ်။မမေ့တဲ့ဖဖေဒေါသကိုကျွန်မပို့ရွေးစိုးရိမ်မိပါတယ်။ဖဖေအချစ်ဆုံးသမီးကကျမဖဖေကလိမ္မာဆုံးသမီးလို့ထင်ထားတဲ့ကျမကိုကိုနဲ့ဖြတ်တယ်ဆိုတာကိုသိတော့လေအချောင်းမျိုးမျိုးပြပြီးတော့ကို့ကိုတော့မယူနဲ့ကျမကိုဖဖေကအကြည့်လေးတွန်တင်ထားပါတယ်အခုကျမရောင်းမမြင်စီပြီးထွက်ခဲ့ပြီကျမနားလေပြီကို့ကိုကျမစွန့်လွတ်ပြီအဖေစကားကိုကျမနားယူပြီလို့ယူဆအဖေယုံကြည်ရသည့်အထိဟန်ဆောင်ခဲ့တဲ့ကျမကိုအဖေဘလောက်တောင်မှတတ်လို့နေမလဲတတ်ချင်နေမလဲမင်းတို့စကားအောင်မှအေးမထားမနာယူကျမစကားအလေးတခွန်းဖဖေရဲ့တမီးလေးပြပြရွရွဆိုတော့ရှက်တာပေါ်ဟူသည်ကိုသာအလေးနဲ့စဉ်းစားပြီးတော့အင်မတန်ကြိုက်သဖြင့်အင်မတန်အရက်တောက်ခဲ့တဲ့အလေးကိုဖဖေဖြတ်ခဲ့တယ်အခုနဲ့ဆိုတော့ဖဖေအရက်တွေပြန်တောက်အောင်တော့မယ်ကြမ်းမြအောင်တော့မယ်ဖဖေမှာတနက်ကလည်းအသင့်ဖဖေဟာ12ချက်ပြရမှာ12ချက်မှန်တဲ့တော့ပြမဟုတ်ဆိုဖဖေအတွက်ကျမပူလာမိပြန်ပါတယ်လိုက်ရှာပြီးတော့ကျမတို့အများတွေ့ရင်ကိုပဲအဖေကပြစ်တတ်လိမ့်မလားဒါမှမဟုတ်ကျမကိုပဲတတ်မလားကျမကိုတတ်မယ်ဆိုရင်တော့အကြောင်းမဟုတ်ပါဘူးကျမသေးဝင်ပါတယ်ဒါပေမဲ့ဖဖေအကြောင်းကိုကျမသိတယ်ဒေါသမုံတိုင်းကကျမမျက်နှာမြင်ပြေချသွားစမြင်ဒါပေမဲ့ကျမတို့ဘယ်မှမပြေးဖြစ်ပါဘူးကြောက်တာနဲ့ပဲနေကုန်ပြီးတော့ရောက်ရမှာပဲစခန်းချဖြစ်ပါတယ်ကိုတငယ်ချင်းနဲ့ကိုတငယ်ချင်းရဲ့မိဘတွေကသဘောကောင်းလို့သူတို့ channel မှာဧည့်ဆောင်အိမ်ငယ်မှာနားကိုဝင်ပြုပါတယ်ဒီစိန်မန်းတွေကဧည့်ဆောင်အိမ်ငယ်မှာတလားမင်းမျိုးကအဲ့ရိတ်တမှာအရက်20အဲ့ဒီနောက်မှာရန်ကုန်တို့ရောက်ခဲ့တယ်။တ
တမီးဦးလေးကိုမွေးလို့ပြီဆိုမှအိမ်ကိုကျမစာရေးလိုက်ပါတယ်အိမ်တို့ရေးတယ်ဆိုတော့လေဖေဖေမမေထံတို့ရေးရတာတော့မဟုတ်ပါဘူးမမထံတို့သာရေးရပါတယ်မမနဲ့မမေလိုက်လာတယ်ပန်းဝေးဟာပြားရည်ဖြစ်နေပြီလေပြားပိုင်ပစ္စည်းဖြစ်သွားပြီပန်းကတော့ပြန်မကောင်းနိုင်တော့ပြားကလည်းသူ့ပစ္စည်းသူကာကွယ်တော့မယ်တဲမုံကြောက်မုံတွေကိုပြန်ကတ်ပြီးတော့ကြောက်ဆောင်တစ်ခုမဖြစ်နိုင်တော့ပါဘူးကြောက်စာတိုင်းကဲ့သို့ခိုင်မာတဲ့သစ္စာတော့ကိုမြတ်နိုးပါတယ်ဒါကြောင့်လဲကိုမြတ်တိုးနဲ့မြင့်မြင့်သိန်းတို့ကိစ္စမှာကိုကဝင်ပါခဲ့ပြန်ပါတယ်တစ်ချိန်တုန်းကကိုနဲ့ကိုမြတ်စိုးတို့ကမတိကျွမ်းမီကမြင့်မြင့်သိန်းကိုကိုမြတ်တိုးကခိုးခဲ့ပါအဲ့ဒီအခါတော့ကိုမြတ်တိုးကပညာလဲတစ်ပိုင်းတစ်စမြင့်မြင့်သိန်းကလည်းပညာသင်လက်ဆတနည်းဆိုရမယ်ဆိုရင်အတွေ့အကြုံနှုတ်နဲ့ကြသေးတော့ပြေးတော့ပြေးပါတယ်ဒါပေမဲ့အဆမ်းမပြေးဘဲနဲ့ဆုံးပြေးကြတယ်ဒီတော့ပြိမိတာပေါ့ငယ်တော့လဲနှုတ်နဲ့တက်မစင်သေးတော့ကိုကိုကိုအာကိုစိတ်ကလည်းနည်းသေးတယ်လေမိရိတ်ဖရိတ်ကယုံထွက်ခဲ့ပေမဲ့ဆွေရိတ်မျိုးရိတ်ကိုအာကိုတယ်ခြောက်မှာရှိတဲ့အမထံကိုသူတို့စုံနဲ့ပြေးကြတယ်အဲ့မှာလည်းမိတော့တာပေါ့ကိုမြတ်တို့မိဘကမြင့်မြင့်သိမ့်မိဘကိုအကြောင်းကြားတယ်မြင့်မြင့်သိမ့်မိဘကလည်းလက်ခံတယ်ဒီလိုနဲ့ပဲရန်ကုန်သူပြန်ရောက်လာကြတယ်ရန်ကုန်ပြန်ရောက်တော့ကိုမြတ်တို့ကအချုပ်ခံရတယ်။မြင့်မြင့်သိန်းအမိဘကလည်းအာဓမခွဲတယ်။မြင့်မြင့်သိန်းကလည်းအသက်မပြေသေးတော့ပြဿနာ။ကြံညဖန်ကြတော့ကိုမြတ်တို့လည်းလွတ်လာပါတယ်။ဒါပေမဲ့မိဘချင်းကတော့ကဘာမကြည့်နိုင်ပေါ့။မြင့်မြင့်သိန်းချောင်းကထွက်ရတယ်။အပေါ်ထက်ကနေအောက်ထက်ကိုမဆင်းရဘူး။အိမ်ထဲကအိမ်ပြန်မထွက်ရဘူး။တခါတည်းရုပ်ရှင်ကြည့်ရရင်အကူနှစ်ယောက်ကတယောက်တည်းလဲဆောင်းချက်ပြီးခြံရတယ်။ကိုမြတ်တို့ဖွဲရပြီးတော့၃နှစ်ခန့်ကြာခဲ့ပြီဆိုတော့မှသူတို့ချင်းပြန်ယူဆက်သွယ်မိကြတယ်။စကားပြောချင်းနဲ့အနေနဲ့တစဉ်ပြောခွင့်ရဖို့အရေးကြီးတလောက်တစ္ဆာနဲ့စောင့်ခဲ့ကြရတယ်။အခုတော့မြင့်မြင့်သိန်းရဲ့အကူနှစ်ယောက်လည်းအိမ်ထောင်ကြကုန်ပြီ။အိုးတွေခွဲကုန်ပြီ။ဒီနေ့တော့မြင့်မြင့်သိန်းကိုရုပ်ရှင်ကြည့်မည်လို့အပူစာခိုင်းရပါတယ်။28လမ်းအကူနဲ့ရောက်မှလာခေါ်တယ်။ရုပ်ရှင်ကြည့်နေစဉ်မြင့်မြင့်သိန်းကအပြင်ခဏထွက်လာတယ်။ရုပ်ရှင်ရောအောက်ကိုဆင်းလာတယ်။အဲ့ဒီအချိန်မှာပဲကိုကမြင့်မြင့်သိန်းကိုခိုးလာတယ်။ကိုကမြင့်မြင့်သိန်းကမမြင်ဘူးပါဘူး။အဲ့ဒီလိုပဲမြင့်မြင့်သိန်းကိုလည်းကိုကမမြင်ဘူးပါဘူး။စကားပြောချင်းနဲ့တစင်သာစကားပြောဦးကြတာပါ။ဒါပေမဲ့ရုပ်ရှင်ရုံရှိမှာရက်ဆောင်နေရမယ့်ကားအမှတ်ကိုတော့ပေးထားပါတယ်။ဒီကားရှိရာကိုရှာတော့အကြည့်နဲ့လှမ်း၍အကြည့်ချိန်မှာအချိန်မဟုတ်ပဲရုပ်ရှင်ရုံထဲကထွက်လာတဲ့မြင့်မြင့်သိန်းကိုတော့ကိုကမြင့်မြင့်သိန်းသာဖြစ်မယ်လို့ယုံကြည်ပါတယ်။မမေးမမြန်းမဲနဲ့မြင့်မြင့်သိန်းကကားတစ်ကားကိုဆွဲဖွင့်ယူဝင်ထိုင်လိုက်ပါတယ်။ကိုကလည်းမမေးမမြန်းမဲနဲ့မောင်းထွက်လာခဲ့တယ်။အဲ့ဒီနောက်မှာကိုမြတ်တို့ကိုတနေရာမှာဝင်ခေါ်တရားသူကြီးရှိမယ့်တရားရုံးတရုံးကိုဥတည်လက်မှတ်တစ်ခါနဲ့ထိုးစာချုပ်မှာရေးပြီးတော့မှအစင်းတဲ့တရားသူကြီးကိုလည်းကိုကိုတိုင်းကဆွေးနွေးထားပြီးဖြစ်ပါတယ်။လက်ထပ်စာချုပ်ကိုပြပြီးတော့သတင်းစာအဆောင်ဆောင်မှာကြေညာတယ်။အဲ့ဒီနောက်မှာတလကန်အပြစ်မထွက်ဘဲနဲ့ပုံနေတယ်။ပုံနေတဲ့နေရာကတော့သူတို့နှစ်ဖက်မိဘတို့နဲ့ဘယ်သူနဲ့မှမပတ်သက်ဘယ်သူ့ဘုံမှလည်းအတိမပေးအကြောင်းမကြားဒီကိစ္စအားလုံးကိုကိုကိုတိုင်းကဆောင်ရွက်ခဲ့တာ။ပုံနေတဲ့နေရာဆိုတာကလည်းကိုနဲ့ကျမတို့ရဲ့အိမ်လေး။တတိယအကြိမ်မြောက်ကိုခိုးလာတဲ့မိန်းမငယ်ကတော့ခင်ဆန်းကြီး။စိုးသိမ့်တဲ့ခင်ဆန်းကြီးလိုဖြစ်နေကြတာတော့ကြာပါပြီ။ခင်ဆန်းကြီးကဝိဇာဝယ်မရမီတစ်နှစ်အလူကလေးကဖြစ်ပါတယ်။အခုတော့ခင်ဆန်းကြီးကပညာရေးဝိဇာဝယ်ပဲထပ်၍ရနေပါပြီ။စင်စစ်မတော့ခင်ဆန်းကြီးအနေနဲ့ကျောင်းဆရာမဖြစ်ရင်စိတ်အားတန်လာသူမဟုတ်ပါဘူး။ဝိဇာဝယ်ရပြီးတော့အချိန်ကပိုနေတယ်။စိုးသိန်းကပွဲမရသေးဘူး။စိုးသိန်းကိုတစ်နှစ်ဆောင်ရအောင်မယ်။ဒါပြင်စိုးသိန်းနဲ့လည်းမခွဲလို့ရန်ကုန်မှာပဲအတူတူနေလိုတယ်။အဲ့ဒီအခါမှာခင်ဆန်းကြီးကြံပါတယ်။ဝိဇာဝယ်ရကများနေတော့ဒီခေတ်မှာအလုပ်မဖြစ်ကြောင်းပညာကိုဆက်ပြီးသင်လို့သေးကြောင်းသူ့အသက်မှာလည်းငယ်သေးကြောင်းစသည်ဖြင့်သူ့ရဲ့အိမ်ကိုပူဇော်ပါတယ်။သူ့အိမ်ကလည်းတတ်နိုင်တော့ရန်ကုန်တို့ပြန်လွတ်လိုက်ပါတယ်။ဒီလိုနဲ့ပဲနောက်ထပ်ဘွဲတစ်ဘွဲထပ်ရလာတယ်။စိုးသိမ့်လဲဘွဲနဲ့တကွာအလုပ်ပါရပြီ။ကိုနဲ့တနေရာတဲ့တရုံနဲ့မှအလုပ်လုပ်ဖက်ဖြစ်လာပါတယ်။ဒီတိုင်အောင်စိုးသိမ့်ကတပြန်ပြန်ယူအဆောင်ပါတယ်။နောက်ဆုံးမတော့တရားရုံးမှလက်ထပ်ထားပြကြတယ်။ဒါပေမဲ့ကိုစိုးသိမ့်ကလူစိုးပေးလဲပေးတယ်။သူ့လာကတွေကတပြားမှမစူးမိဘူး။သုံးပြစ်တယ်၊တောက်ပြစ်တယ်။ခင်ဆန်းကြီးထမ်းနေပြီးတော့ရန်ပန်ရန်ကချေးပဲငှားတယ်။ဒါကြောင့်မလို့ကြောင်းပိတ်ခါနေတော့လက်တွေပေါင်းတင်းနေထိုင်ကြတော့မယ်ဆိုတော့အခက်ခဲကြုံရပါတယ်။နေစရာအိမ်လည်းမရှိ၊ငှားစရာငွေလည်းမရှိ။အဲ့ဒီမှာတင်ကိုကိုအပူလာကက်ကြပါတယ်။ကိုကလည်းကြံရဖန်ရတယ်။အိမ်ကန်းလိုက်ရှာတယ်။စပုံငွေ2000ပေးရမယ့်အိမ်ကန်းတစ်ခန်းကိုတွေ့လာတယ်။ကိုကအကြံဉာဏ်ပေးပါတယ်။စိုးသိန်းက1000ရအောင်ရှာ။ခင်ဆန်းကြီးကလည်း1000ရအောင်ရှာရမယ်။စိုးသိန်းအတွက်ကတော့လုပ်ဖို့ကင်ဘက်ထဲထဲမှာလှည့်ယူရှာစီပါတယ်။ခင်ဆန်းကြီးအတွက်ကတော့အိမ်ကိုလှမ်းပြီးတော့စာရင်းရန်ကိုကလမ်းညွှန်ပါတယ်။စာကိုမိတို့မိပုံရေးရမယ်အကြောင်းကိုကြောင်းပေးပါတယ်။စာမေးဝဲပြီးပေမဲ့ရုတ်တရက်တော့ပြန်လာလို့မဖြစ်သေးဘူးမေမေ။တမိအောင်မှလည်းတည်ကြပါရဲ့။အရေးကြီးဆုံးကဘကိုးမျိုးဝါအကြောင်းမှအလုပ်ရဖို့လိုတယ်မဟုတ်လား။ဒီအတွက်ကိုတမိစူးစမ်းရအောင်မေမေမေ။ဖေဖေတို့မေမေတို့နဲ့အတူတူနေရဖို့အတွက်ရန်ကုန်မှာတလားလောက်တော့တင်းကြီးခံပြီးနေမှဖြစ်မယ်ထင်ပါတယ်။
သမီးတို့နဲ့အတူတူဆင်းမဲ့သမီးတငယ်ချင်းခင်တန်းဝင်းဆိုတာပညာရေးဝင်ရဲ့သူမတော်ရဲမမေသူ့ကိုကပ်ပေါင်းထားရတယ်။သူကလည်းသမီးကိုတိတ်ချစ်တာပဲ။သမီးခင်တန်းဝင်းတို့အိမ်ကိုစာမေးဝဲပြီးတာနဲ့တပြိုင်နဲ့ပြောင်းနေမယ်လို့စိတ်ကူးထားတယ်မမေ။ပြီးတော့မှသူ့ဦးကြီးနဲ့တွေ့ဖို့စူးစမ်းရမှာမမေ။အဲ့ဒါကြောင့်သမီးမျက်နှာမငယ်ချင်ဘူးလို့ပြောတာ။သူများအိမ်မှာနေရမယ်ဆိုတာကိုကပေးနိုင်ကမ်းနိုင်မှာမဟုတ်လား။အဲ့ဒါကြောင့်မလို့လိုရမယ်ရပေါ့မမေ။ငွေတထောင်လောက်တော့ပို့ပေးပါ။ကုံစီရတော့တိတ်အကြောင်းမရှိပါဘူး။သမီးအတွက်လည်းသုံးမဖြစ်ပါဘူး။ဖဖေကိုလည်းနားလည်အောင်ပြောပြပါနော်မေမေ။ဖဖေကကိုကိုလိုဆိုးတဲ့သားမျိုးမှအိတ်ထဲကထွက်တာစသည်စသည်ဖြင့်ကိုကြံလင်မိသူခံနိုင်ပါမည်နီ။ပြောခဲ့တဲ့အတိုင်းမဟုတ်လား။ကိုကဒီလိုဘက်မှာတော့အကျိုးပေးတန်ကြီးတယ်နီ။ငွေတထောင်ကရောက်လာပါတယ်။စိုးသိမ့်ရှာတဲ့ငွေကတော့မပြည့်ပဲနဲ့ရှိတယ်။ဒါကြောင့်မလို့အိမ်ငန်းကိုရုတ်တရက်မှငားနိုင်ပါဘူး။လကုံရင်အထိစောင့်နေရပါတယ်။ဒါပေမဲ့အเจ้าကပိတ်နေပြီဆိုတော့ခင်ဆန်းကြီးကိုကိုကအိမ်တို့ခေါ်လာပါတယ်။ခေါ်မလာရွေးလည်းမဖြစ်ပါဘူး။ဘကိုးနဲ့ရန်ကုန်ဆိုတာအိမ်ဦးနဲ့ကြမ်းမြင်လေ။ရုပ်ချီးရောက်ရည်လာနိုင်သည်မဟုတ်ပါလား။ညတော့ကတော့ကိုကစကားအဆန်းပြောပါတယ်။ဒီမိမခိုးတဲ့ဝါဒနာကိုဖះမှလှူလိုက်ပြီလို့ကိုကဆိုပါတယ်။နေ့လယ်ကကိစ္စတစ်ခုနဲ့တက္ကသိုလ်ကိုသူရောက်သွားတယ်။ဘယ်နည်းနဲ့မှအသက်20မကျော်နိုင်သေးတဲ့ဇုံတွဲကလေးတွေကိုသူတွေ့ခဲ့ရတယ်။မန္တလေးဆောင်အလေတပ်သူအတွင်းလေကားမှတက်တော့ကိုအယံအံ့ဩသွားတယ်တဲ့။စုံနေတဲ့ရတယောက်ကိုတယောက်အပြန်အလှန်ဖက်ထားတယ်။ကို့ကိုမြင်လျက်နေပဲမမြင်ချင်အောင်အမှုမထားပဲနဲ့ကောင်လေးကကောင်မလေးကိုနမ်းနေပါတယ်။ကောင်မလေးကလည်းလူးလွန်ပြီးတော့ပြန်ပြီးတုံ့ပြန်ပြီးနမ်းနေတယ်။စပင်နဲ့ပွားတွေကိုပုတ်တက်နေကြတယ်။ကောင်မလေးရဲ့အသက်ကလည်းအလွန်ဆုံးရှိလာ18နှစ်ပဲရှိမယ်လို့ကိုထင်ရပါတယ်တဲ့။ဒါကြောင့်လဲကိုတုံ့လှုပ်သွားပါတယ်။ကိုတွေ့ခဲ့မြင်ခဲ့ရတဲ့အများတွေကိုကျွန်မကိုပြန်ပြောပြတယ်။6နှစ်9နှစ်ဆိုတာတကယ်တော့ဘာမှကြားတာမဟုတ်ဘူးညီမကြီး။မဖြစ်ဘူးမဖြစ်ဘူး။သမီးပဲအခု10နှစ်ပြည့်လို့17နှစ်ထဲရောက်တော့မယ်။ဒီရှေ့လျှောက်ကိုစင်စင်ချင်းချင်းနေပါမှတော်ကကြတော့မယ်။သမီးတို့ခဲ့ရောက်လာရင်အကိုတို့ညီမတို့ဝက်လဲဖို့သာပြင်ထားပြီးရောဟိ။ဒီလိုဆိုတော့လဲကို့သဘောကိုနားလဲ၍ကျွန်မပြုံးမိပါတယ်။ကြောက်မိကြောက်တော့လဲကို့ဘာသာအယုတ်ရေးပြီးတော့ကို့ဘာသာပြန်ကြောက်နေတယ်မဟုတ်လား။ဒါနဲ့သမီးရောညီမမမြင်ပါလားကွာ။သူ့ဆီယာမအိမ်ကိုထုံးစံတိုင်းသွားမှာပေါ့ကိုရဲ့အဆန်းလို့လို့ဟုတ်မှလဲလောက်ပါအောင်ညီမရဲ့။ဆန်နာမဂဇင်း1969ခုနှစ်မေလ